ငယ်တော့ကွာကျောင်းမှာတငယ်ချင်းတွေနဲ့အဲ့လိုမျိုး F4 အရန်ခက်စားတော့က F4 မင်းသားရဲ့ခက်စားတော့ကျွန်တော် F4 ယူခဲ့တယ်ပေါ့ F4 ယူရော F4 လို့လိုက်လို့တဲ့ကျောင်းမှာဆိုကျောင်းလာပြီဆိုအဟာဘာမှမလုပ်ရတဲ့ပတ်စံအိမ်ကပေးလိုက်တဲ့မဝိုးလေးနဲ့ရတဲ့ပတ်စံအမှဂျယ်တွေဝယ်တယ်ဂျယ်တွေဝယ်ပြီးစမင်းတွေအမှစမင်းတွေလောက်တယ်လို့ကေလမ်းပြပြဒီလိုအောက်ောက်တွေမရရအောင်အဲ့ရှေ့ရဟာနဲ့လိုက်ပြီးတော့တငယ်ချင်းတွေ၄ယောက်အကုန်လုံးလှုပ်ပြီးကျောင်းမှာအဲ့ဒါပတ်တာကျောင်းတိုင်းအခန်းတိုင်းလိုက်ပြီး F4 မင်းသားယူရဲဆိုပြီးလိုက်လို့လိုက်အဲ့ဒါတော့အမှတ်ရပါပဲကျွန်တော်ကအရန်အစနောက်အရန်တက်ပါတယ်ဒါပေမဲ့ကျွန်တော်အရန်ကျုပ်တည်နေတော့လာကျွန်တော်အစားတော့မတိုင်ဘူးမထင်ပါနဲ့ကျွန်တော်အရင်အစားတော့ရန်တင်တယ်မျက်နှာရန်ကြောက်ပါတယ်ဘလောက်ကြောင့်စားလဲဆိုရင်ကျွန်တော်အမြဲဆိုရင်တငယ်ချင်းတွေဆိုရင်ကွာတငယ်ချင်းတွေအမှတငယ်ချင်းတွေဆိုရင်မိန်းကလေးရှိမှသူတို့ကသွားနေသူတို့အဲ့လိုမျိုးရှိုးပြနေဆိုရင်ကိုယ်က F4 မင်းသားလာဖြစ်တာ F4 မင်းသားခဏပြောလို့ F4 မင်းသားလာယူတာဒါပေမဲ့သူတို့ရှိရင်သူတို့ပစိုးတွေဝတ်ထားရင်သူပစိုးတွေလည်းအရင်ဆုံးလိုက်ချက်တယ်ကိုယ်ကအရင်ဆုံးစားပြီးလိုက်ဖောက်တာအရင်ဆုံးဖောက်တာအကြောင်းအရင်အစားတော့တင်တယ်ဒါပေမဲ့ကျွန်တော်ဘလောက်ပဲစားတာကျွန်တော်တငယ်ချင်းတွေအားလုံးနားလည်ခွင့်လို့ပြရတဲ့အဲ့တော့တငယ်ချင်းတွေအားလုံးဆိုကျေးဇူးအရင်တင်ပါတယ်ကျွန်တော်ငယ်တော့ကကြောင်းလစ်တယ်ကြောင်းလစ်တော့ကြတော့ကြောင်းမှာဆရာတွေကမိမှာကြောက်တယ်ပြီးသမားတွေကတွေ့မှာကြောက်တော့အမှခြံစည်းဝါလည်းမြင့်တယ်မြင့်တော့အမှလောနဲ့ကြော်လိုက်တယ်ကြော်လိုက်တဲ့အချိန်မှာဒီမှာဒီလိုမျိုးပေါ့အမှလုံးဝအတန်စူးကျိုးနဲ့ချစ်မိသွားတယ်ပေါ့ချစ်မိသွားတဲ့အချိန်မှာအမှကြောင်းအဲ့ဒီကြောင်းလစ်တဲ့နေ့ကလုံးဝတရားပဲလုံနေရတယ်ဗျာဒီမှာတွေးရင်းနဲ့အဲ့အင်ကြီးရှော်ရတာနဲ့ဒီတွေးရင်းနဲ့အိမ်မတိအောင်ဖုံးရတာနဲ့ဒါနဲ့ကိုကြောင်းလစ်ရတာမတန်ပါဘူးဗျာအဲ့ဒီကလုံးဝလူလည်းအမှတရားတော့ဖြစ်သွားတယ်ဒါပေမဲ့လေဒါကအခုချိန်ပြန်သွေးရင်တော့လုံးဝပျော်စရာကြီးပါကျွန်တော်ရမ်းချစ်တယ်ဘလောက်တော့ချစ်လဲဆိုရင်အဓိကတော့ကိုချစ်လိုက်တယ်ချစ်လိုက်လို့ तू ကကိုကိုပြန်မချစ်မှာကိုကရမ်းကြောက်တယ်အဲ့တော့ကိုကအဲ့ကြောက်တဲ့အတွက်ကိုကအဲ့ကြောင့်ယူစားမထားဘူးအဲ့တော့အမြဲတမ်း single fa ဘွားနဲ့ပဲအယူထုတ်နေရတယ်ကျွန်တော်အရန်မိတက်တဲ့အကြောင်းလေးပြောချင်ပါတယ်ဘာလို့ကျွန်တော်ဘလောက်တော့မိတက်လဲဆိုရင်အခုကျွန်တော်တငယ်ချင်းတွေပေါ့အဲ့6တန်း9တန်းတော့တငယ်ချင်းပဲဖြစ်ဖြစ်7တန်းတော့တငယ်ချင်းတွေအဲ့လောက်ထိကိုကျွန်တော်တို့ကကိုလာမိဆက်တယ်ကိုမသိကျင်တာမဟုတ်ဘူးမသိကျင်အောင်ဆောင်လိုက်တာမဟုတ်ဘူးဒါမှသူတို့ကိုယ့်ကိုလာမိတ်ဆက်တယ်ဒါမှကိုယ့်ကိုလာမိတ်ဆက်ချင်မှာကိုကလုံးဝတကယ်မမှတ်မိဘူးအဲ့ဒါတကယ်မမှတ်မိရပါဘာလို့ကျွန်တော်ဒီကနေပြောတကယ်မမှတ်မိကြောင်းတကယ်သူတို့စိတ်ထဲမှာတော့သူတို့တမျိုးဖြစ်ရင်ဖြစ်သွားနိုင်တယ်ကျွန်တော်ဒီကနေပဲကျွန်တော်တကယ်မမှတ်မိကြောင်းကျွန်တော်တကယ်ကျွန်တော်မှတ်ညံမကောင်းဘူးလားဘာဖြစ်လို့လဲကျွန်တော်ပဲ brain မကောင်းတာလားဘာလားမသိဘူးအဲ့ဒါကျွန်တော်နားလိုက်ခွင့်ပြုပါတယ်ငယ်တော့ပေါ့ကျွန်တော်10နဲ့အောင်ပါလားမသိဘူးကျွန်တော်နားဖောက်တယ်ပေါ့ဒီနားလေးရနေအပေါက်ကျွန်တော်အပေါက်ဖောက်တဲ့အချိန်မှာကျွန်တော်အဖေရနေရောကျွန်တော်လုံးဝခွင့်မပြုဘူးအိမ်ရလည်းလုံးဝခွင့်မပြုဘူးအဖေတို့ကလည်းမကြိုက်ဘူးဒီလိုဒါတော့လမ်းပြဲဆန်တဲ့ဘက်ကိုသွားရမကြိုက်ဘူး။အဲ့တော့လည်းခင်မစားတဲ့အတွက်ကျွန်တော်နားဖောက်တယ်။နားဖောက်တဲ့အချိန်မှာအဖေကလည်းကျွန်တော်ဒီနားမဖောက်နဲ့ပေါ့။ကျွန်တော်လည်းခြေကံကပေးခဲ့တယ်။ကျွန်တော်ဆက်ဆက်တူချလိုက်ပြီဆိုကျွန်တော်လက်ကိုလောက်ရမှာ။လောက်ရမှာဆိုတော့ကျွန်တော်အမှလောက်ပြန်အဖေနဲ့ပေးခဲ့ပြတော့ဖေကကျွန်တော်အမှစပြီးထိုးရတာပဲ။ကြိတ်တော့တာ။တော့ကထိုးကြိတ်ရတဲ့အချိန်မှာကျွန်တော်လောက်ရအမှတန်းဘာဖြစ်ပါဘူး။အဖေကပြန်သွားတယ်။အဖေကပြန်သွားတဲ့အချိန်မှာကျွန်တော်လောက်ရအဖေပြန်သွားရတယ်ကျွန်တော်နားကပြန်ပြီးတော့ပြန်တက်ပြီးပြန်လုပ်ပြီးပြန်ဖောက်ပြီးဘာလို့ပဲလောက်လောက်နောက်ဆုံးအဖေကလည်းလက်လျှော့သွားတယ်။ဘယ်လိုလဲဒီမှာမပေါက်တိုင်းပဲကျန်ခဲ့။